ပရိသတ်များအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းရဲ့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့လူမှုဘဝကဏ္ဍလေးကနေပြန်လည်ကြိုဆိုလိုက်ပါတယ်လူအမျိုးမျိုးစိတ်အထွေထွေဆိုတဲ့ဇာတ်ကားအတိုင်းလူတိုင်းဟာကိုယ်သဘောကျနေတဲ့အရာကိုသူတို့လည်းသဘောကျခြင်းမှကြပါလိမ့်မယ်အဲ့ဒီလိုပဲကိုယ်သဘောမကျတဲ့အရာကိုလည်းသူတို့သဘောကျကောင်းကျနေနိုင်ပါတယ်လင်းစိတ်ခံယူမှုကွဲပြားခြင်းဆိုတာကလည်းမွေးရပါကြိုက်နှစ်သက်ခံယူမှုတစ်ခုဖြစ်တာကြောင့်ရှုံချစရာမလိုအပ်ပဲလူသားချင်းစာနာစွာနဲ့လက်ခံပေးတဲ့အရာတစ်ခုဖြစ်ပါတယ်။ပုံမှန်အတိုင်းဆိုပရိသတ်တွေကြားမှုနေကြကယောက်ျားလေးအဖြစ်မွေးလာလို့လိန်ပြောင်းလဲမှုခံယူလိုက်ကြတဲ့သူတွေအကြောင်းနဲ့လိန်ပြောင်းအမျိုးသမီးတွေအကြောင်းပဲဖြစ်ပါတယ်။ဒီတစ်ခေါက်ရဲ့လူမှုဘဝခန္ဓာမှာတော့မကြုံစဘူးအမေဖြစ်သူကအဖေပြောင်းလိုက်ပြီးသားဖြစ်သူကသမီးအဖြစ်ပြောင်းလဲခံယူလိုက်ကြတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။စိတ်ဝင်စားရင်တော့ဆက်လက်ပြီးတော့ကြည့်ရှုလိုက်ကြပါအောင်နော်မိန်းကလေးအဖြစ်နဲ့မွေးဖွားလာခဲ့တဲ့အသက်39နှစ်အရွယ်ရှိပြီဖြစ်တဲ့အဲရီမေဆန်ဟာ2015ခုနှစ်နွေရာသီအချိန်ကာလလောက်မှာတော့မိန်းမအဖြစ်ကနေယောက်ျားလေးအဖြစ်သို့ပြောင်းလဲနေထိုင်ခဲ့ပါတယ်အဲရီမေဆန်ကိုယ်တိုင်မွေးထားတဲ့15နှစ်အရွယ်သားဖြစ်သူကလည်းယောက်ျားလေးအဖြစ်ကနေမိန်းကလေးအဖြစ်ပြောင်းလဲသွားစေဖို့ဟော်မုန်းကုသမှုတွေကိုပါခံယူခဲ့ပါတယ်လိင်စိတ်ခံယူမှုကွဲပြားခြင်းကိုလက်မခံနိုင်တဲ့လူအများစုနေထိုင်တဲ့ပတ်ဝန်းကျင်မှာကိုဟာလိင်စိတ်ခံယူမှုကွဲပြားသူတယောက်ဖြစ်ကြောင်းကိုပွင့်ပွင့်လင်းလင်းပြောကြားဖို့အတွက်မင်းစင်အတွက်ကြီးမားတဲ့တတ်တီတွေလိုအပ်ခဲ့ပါတယ်။ကလေးတွေမွေးထားတဲ့မိခင်တဦးလည်းဖြစ်တာကြောင့်မင်းစင်ရဲ့လိင်ပြောင်းလဲလို့တဲ့အကြောင်းကအများအတွက်အံ့ဩစရာကောင်းနေကြတာပဲဖြစ်ပါတယ်။မင်းစင်ကတော့သူတိတက်ဆအရွယ်တည်းကအခုချိန်ထိသူ့ကိုယ်သူယောက်ျားလေးတဦးလိုပဲခံစားမိကြောင်းနဲ့ဒီအကြောင်းအရာကိုအခုလိုမျိုးပွင့်ပွင့်လင်းလင်းချပြခွင့်မရှိခဲ့တာကြောင့်တမန်မိန်းကလေးတွေလိုမျိုးနေထိုင်ခဲ့တာလို့လည်းသိရပါတယ်။မင်းစင်ဟာခမုံဖြစ်သူလက်စ်မင်းစင်နဲ့2008ခုနှစ်မှာလက်ထပ်ခဲ့ကြတာဖြစ်ပြီးကလေး9ယောက်မွေးခဲ့ကြပါတယ်။သူ့ရဲ့ကလေးတွေကိုတော့သူအရန်ချစ်ပေမဲ့ကိုဝင်ဆောင်ပြီးကလေးမွေးရတဲ့အလုပ်ကိုတော့သူမုန်းတယ်လို့ဆိုပါတယ်ကျွန်တော်ခန္ဓာကိုယ်ကြီးကကိုဝင်ဆောင်ထားတဲ့အချိန်မှဆိုလုံးဝတတောင်တတလည်းမရှိပါဘူးဒီလိုမျိုးဘာကြောင့်ခံစားနေရတယ်ဆိုတာကိုလည်းကျွန်တော်မသိပါဘူးကျွန်တော်ကိုတခြားသူတွေကလှတယ်ကျွန်တော်လိုခန္ဓာကိုယ်မျိုးကိုလိုချင်လိုက်တာလို့ပြောလာတဲ့သူတွေရှိရင်လည်းကျွန်တော်စိတ်ထဲမှာအခုပိုင်ဆိုင်ထားတဲ့ခန္ဓာကိုယ်နဲ့မတူညီတဲ့ခန္ဓာကိုယ်တစ်ခုကိုချက်ချင်းပဲပြောင်းလဲပြစ်လိုက်ခြင်းစိတ်ကအမြဲတမ်းကင်းအောင်းနေတယ်လို့လည်းပြောပါတယ်အဲရီမေဆန်ဟာလိင်စိတ်ကွဲပြားမှုဖြစ်နေကြောင်းနောက်ဆုံးမှာတော့ခမုံးဖြစ်သူလက်စ်ကိုဖွင့်ပြောလိုက်ပြီးသူ့ရဲ့ဘဝအမှန်ကိုလက်သင့်ခံမှုစူးစမ်းခဲ့ပါတယ်။အဲရီမေဆန်ဟာရင်သားများကိုလည်းဖြတ်တောက်ပစ်လိုက်ပြီးယောက်ျားလေးအဖြစ်သို့ပြောင်းလဲစေရန်ဟော်မုန်းဆေးတွေကိုလည်းတောက်သုံးခဲ့ရပါသေးတယ်။ခွဲစိတ်မှုတွေပြီးသွားတဲ့နောက်မှာသူ့ခန္ဓာကိုယ်မှာလေးလံနေတဲ့အရာတွေအားလုံးပြတ်ကွယ်သွားပြီးလွတ်လပ်ပေါ်ပါသွားတယ်လို့ခံစားရကြောင်းလည်းရှင်းပြခဲ့ပါတယ်။အဲရီမေဆန်ရဲ့သားဖြစ်သူကလည်းမိခင်ဒါမှမဟုတ်ဖခင်တဖြစ်လဲကဲသို့လိင်စိတ်ခံယူချက်ကွဲပြားတဲ့သူတရားဖြစ်တာကြောင့်သူ့ရဲ့အမေလိင်ပြောင်းလဲတဲ့ခင်ကြီးစဉ်မှာသူပါပါဝင်လိုက်ပါဖို့ကြိုးစားခဲ့ပါတယ်။ငယ်ရွယ်သေးတဲ့ကလေးဖြစ်ပေမဲ့လိင်စိတ်ကွဲပြားမှုကိုအနိုင်ကျင့်ကြတဲ့ရွယ်သူကလေးတွေရှိပေမဲ့တိမ်ငယ်သွားခြင်းလည်းမရှိတာကြောင့်သူ့ရဲ့ရည်မှန်းချက်တွေလည်းအောင်မြင်သွားခဲ့ရပါတယ်။အခုလိုမျိုးအမေကနေအဖေဖြစ်သွားပြီးသားကနေသမီးဖြစ်သွားတဲ့ဖြစ်ရလေးဟာနားမလည်နိုင်တဲ့သူတွေအတွက်တော့ထူးဆန်းပွေရဖြစ်နေနိုင်ပေမဲ့သူတို့နှစ်ယောက်အတွက်ကတော့ရည်မှန်းချက်တွေပြည့်ဝသွားတာပဲဖြစ်ပါတယ်။ကိုနေထိုင်နေတဲ့ကဘာကြီးထဲမှာကိုပိုင်ဆိုင်ခြင်းနဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ခွင့်ရတာကလည်းကံကောင်းမှုတစ်ခုပါပဲ။မြမပလက်ဖောင်းရဲ့ဗီဒီယိုတွေအတိုင်းကိုမလွတ်တမ်းစောင့်ကြည့်အားပေးနေကြတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။ဒီဗီဒီယိုလေးကိုသဘောကျနှစ်ချိုက်တယ်ဆိုရင်လည်း like နဲ့ share လေးလှူသွားကြဖို့ကိုမမေ့ပါနဲ့နော်။